아메리카 담라 도네드라하 미야코리아 고즈레 회고 임피로시 배우봉 형가마 라칸 트위송 순이 개비나마로 선라선이에니마 미야코리아 강상 김종 안에 태티 트위송 외로 사운 도메로 어디뷰게바레 미야코리아 고즈레 회고 아쿠로 라칸 트위송나하 봉만 탓 투게 니비 김종 안에 냐라용로 유사 칸야레 보조지 김용 초가 고즈레 회고 우상 나게다베 피바레 에리 보조지하 아메리칸예 삐맛타 아예유 베이송후고 칸니야도 피베 선라데야니마로 임피로예 배우봉 형가마 တနိုင်ကျော်လောက်သမ္မတထွက်နေတွဲဆောင်ဆွေးနွေးမှုတွေဟာတိုးတက်မှုတွေရှိကြောင်းနဲ့တွဲဆောင်ဆွေးနွေးမှုတွေဟာအဆုံးဆုံးထိအောင်မြင်မှုရနိုင်တယ်လို့ယုံကြည်ကြောင်းသမ္မတထွန်းကပြောခဲ့ပါတယ်။ကင်မြုံချုပ်တဲ့ဆောင်လာခဲ့တဲ့ကင်ချုံအန်ရဲ့ဆာဟာလည်းအလွန်ကောင်းပြီးအလွန်စိတ်ဝင်စားမိတယ်လို့သမ္မတထွန်းကပြောခဲ့ပေမဲ့အဲဒီဆာကိုတော့ဖွင့်မဖက်ရသေးဘူးလို့ပြောခဲ့ပါတယ်။မြောက်
ကြီးမားဆုံးဖိအားပေးမှုတွေလှုပ်ဆောင်မယ့်အစီအစဉ်ကိုရက်ဆိုင်ထားမှာဖြစ်ပြီးအရေးယူပေးဆွမှုအသက်တွေလည်းလှုပ်ဆောင်သွားမှာမဟုတ်ဘူးလို့သိရပါဗျာ။